ပရိသတ်များမင်္ဂလာပါရှင်တိုင်းဇာလန်ချန်နယ်ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။တာဝတ်ထုဇာလန်ကောင်းများကိုတင်ဆက်ပေးလဲရှိနေတဲ့ကျမတို့ချန်နယ်ကနေပရိသတ်များဒီနေ့နားဆင်ရမှာကတော့စာရေးဆရာတက္ကသိုလ်နေလေးအောင်ရဲ့အလွန်စည်ရင်သွေးစည်ရင်ဇာလန်အခန်းဆက်ဖြစ်တဲ့အပိုင်း19ကိုနားဆင်ရမှာဖြစ်ပါရရှင်။သူတို့တွေရဲ့အရှိတတရာနေလာနေတဲ့ဘောရင်ကတော့ဘလို့မှမြင့်ထားနဲ့မလွတ်ပါဘူး။ဘောရင်ကိုချမ်းလာတဲ့မိန်းကလေးတွေကအနည်းရောက်အင်ဂျီတွေစင်တူဝတ်ထားကြပြီးတော့ဝေါ်ရပေါ်မှာမိန်းကလေးတွေကအဖြူအင်ဂျီကိုဝတ်ဆင်ထားပါတယ်။မမချွန်းလို့အခုခင်ရတဲ့သူရဲ့နာမည်ကချွန်းအော့ဖြစ်ပါတယ်။ဂျန်နဲ့မိန်းကလေးတွေကချူအော့ဖြစ်တယ်။ချူအော့ကရှေ့ကဝေါ်ရုံလက်ကောင်ပြီးတော့ကြည့်လိုက်တယ်။ညီမချူအော့ရှေ့ကလာနေတဲ့ဝေါ်ရုံကြည့်ရတာတာမန်လူထရအောင်ဖြစ်နာမို့လူကုန်ထံတထေးတကျွဲထဲရမင်းစိုးရစာတွေကဖြစ်လိမ့်မယ်။ဟိုမမချွန်းကလည်းဟိုမှာတွေ့နေရလို့တော့မှအကုန်တိုက်လာပြီမှသူတို့ဘာဖြစ်လို့မတိုက်ရမှာလဲ။အေးဟုတ်တယ်တိုက်ကွာ။ကျောင်းဝကတော့အမိန်ပေးလိုက်တယ်။ကျောင်းဝကလည်းမန်သွင်းအော်ဟစ်ပြီးတော့မြရထားကိုအရှိန်နဲ့နှက်ပါတယ်။ဒါပေမဲ့ကျူအော့ကတော့မိမသားဖြစ်ပါတယ်။ရှေးရဝေါ်ရင်ထန်းလာတဲ့သူတွေလည်းမိမသားတွေဖြစ်တော့စင်နာတနာတဲ့စိတ်ဝင်လို့မြင်းဆက်ကျိုးကိုအတင်းဆွဲလိုက်တယ်။မြရထားကတကြီကြီးနဲ့အတံမီလို့ရက်တန်သွားတယ်။ရှေးရဝေါ်ရင်ကလည်းချက်ချလေးသွားပါတယ်။မြင့်ထားထဲမှာအတန်ထွက်လာတယ်။ဘာဖြစ်တာလဲချွန်။မမလမ်းပေါ်မှာဝေါ်ရင်တစ်ခုနဲ့တွေ့တယ်။အဲ့ဒီဝေါ်ရင်ကလမ်းမဖယ်ဘူး။မြင့်ထားထဲကမိန်းမနှစ်ယောက်အတန်ထွက်လာတယ်။ဖန်ရှောက်ချင်းနဲ့ရှူရှူလို့ဖြစ်ပါတယ်။သူကမြင့်ထားပေါ်မှာနေဆင်းလို့ဝေါ်ရင်ရှိအောင်ရှောက်သွားတယ်။ဝေါ်ရင်ပေါ်မှာထိုင်လိုက်တဲ့အခါမှာတော့အင်ဂျီအဖြူရောင်ဝတ်ထားတဲ့မိန်းကလေးကသူ့ကိုစိုက်ကြည့်နေတယ်။ဖန်ရှောက်ချင်းနဲ့ရှူရှူတို့ကတော့ဝေါ်ရင်ရှိမှရက်လိုက်တယ်။သေးစင်နေကြလို့လား။မြင်လေတာဆက်မောင်းနေဆိုရင်တေးကြလိမ့်မယ်။အင်ဂျီဖြူအောင်ဝတ်ထားတဲ့မိန်းကလေးကဝေါ်ရင်ပေါ်မှာဆင်းလာတယ်။နင်းတော့ဖယ်ပေးရမယ်ဆိုတော့မသိဘူးလား။ဖန်ရှောင်ချင်းရှီမောပြီးတော့ရိုးရိုးလှည့်ပြောလိုက်တယ်။ရိုးရိုးနေကြားလိုက်လား။ကြားလိုက်တယ်။မြင့်ထားထက်ရမရက်ခိုင်အတန်ထွက်လာတယ်။ညီတို့ဘာတွေစကားများနေရလဲ။ငါတို့ဘသူကတားတာလဲ။တားရလို့တပြက်လိုက်။အဖြူအင်ဂျီဝတ်ဆင်ထားတဲ့မိန်းကလေးကမြင့်ရထားကိုလှည့်ကြည့်ပြီးတော့နှကန်းတစ်ချက်ရှုံ့မဲ့လိုက်တယ်။သူရဲ့ခန္ဓာကိုယ်ကမြေထားစီကိုတိတ်တိုက်တယ်လို့လွင့်မျောသွားတယ်။ရှက်လိုက်။ဖော်ရှောင်းချင်းနဲ့ရိုးရိုးဝါပြန်တူအော်ပါတယ်။မိန်းကလေးကတော့မြေထားတကားနာကိုရောက်သွားတယ်။မြေထားတကားကစောင့်ပွင့်ပြရနဲ့မေရက်ခကတော့မြေထားထဲကဆင်းလာပါတယ်။မိန်းကလေးကမေရက်ခရဲ့မျက်နာကိုတွေ့မြင်သွားတဲ့အခါမှာကြောက်ရွံ့တုန်လှုပ်သွားတယ်။သူမအလုံးအကြီးတန်းတာရဲ့မျက်နာကိုငေးကြည့်နေမိတယ်။မရက်ခကမင်းကလေးကိုကြည့်ပြီးတော့နေအသက်ငငယ်နဲ့တေးစံလို့လား။မင်းကလေးကတော့အဖွားရဲ့မျက်နှာကိုကြည့်ပြီးကြောက်လန့်တဲ့စိတ်ကိုမနှဲထိန်လိုက်တယ်။ရှင်သေးစင်နေရလားအဖွား။မရက်ခရေ။ငါ့ကိုဒီလိုလေတန်နဲ့ဘသူမှမပြောရဲဘူး။နေပြောရတယ်ဆိုတော့တော်တော်သက်သေကောင်းတာပဲ။နေသေးဖို့တာပြန်။မင်းကလေးကရှိလိုက်တယ်။တိုင်းကွက်သုံးကွက်နဲ့မှရှင့်မနာရင်ဒီကကျွန်မလှည့်ပြန်မယ်။မရက်ခဆူညံစွာရေအတန်ကြောင်ဖားသေးစွာဒါမျိုးပေါ့နင်းသေးဖို့သာနင်းပြမှာငါနဲ့ကိုတက်မယ်မိန်းကလေးကအချင်းတွေကိုရုပ်ချင်းသိမြင်သွားတယ်မရက်ခကလက်နှစ်ဖက်ပြက်နေတယ်မဟုတ်ပါလားမိန်းကလေးကမရက်ခကိုကြည့်ပြောရေကျမတို့တရားတက်မယ်လို့ရှင်ပြောရင်တော့တမရှိမှလက်လည်းမရှိဘူးရှင်ကျမဘယ်လိုတက်မှာလဲအဖြစ်ရောအင်ဂျီဝတ်ထားတဲ့မိန်းကလေးတွေရဲ့စကလုံးကတော့စူးရှာတဲ့တူးချွန်လို့မရက်ခိုင်နာရဝင်သွားပါတယ်။သူကရမ်းပုံမိကြဒေါသထွက်တယ်။လူဆိုတာအားနဲ့ချက်ကိုတိုက်ခိုက်တယ်ဆိုရင်ဘသူမဆိုဒေါသထွက်တယ်။အခုမရက်ခိုင်အားနဲ့ချက်ကိုအဖျော်အင်ဂျင်ဝတ်ထားတဲ့မိန်းကလေးကတိုက်ခိုက်တယ်။ကဲညိတိစံသူကတော့အဲ့လိုကြုံသွားပြရနဲ့ခေါင်းတစ်ချက်ကိုဆက်လိုက်တယ်။သူရဲ့ရှိနေတဲ့စပင်းတွေကတံမဏိချောင်းနဲ့ပမာမိန်းကလေးကိုရွှန်းကနေတိုက်ခိုက်သွားတယ်။မိန်းကလေးကကြောက်အားလက်အားနဲ့ရှောင်တိမ်ပါတယ်။မိန်းကလေးကတော့စပင်နီယိုလက်နက်သဖွဲ့အသုံးပြုတိုက်ခတ်လိုက်တာကိုတချိန်မှမကြုံခဲ့ဘူးပါဘူး။ကြားလည်းမကြားဘူးပါဘူး။သူမကတော့အချိန်မီရှောင်တိန်နိုင်တဲ့အတွက်အသက်ချမ်းသာရာရတယ်ဆိုပေမဲ့စပင်ရှယ်ရီရဲ့ပို့ချမှုကိုတော့အနည်းငယ်ခံလိုက်ရတဲ့အတွက်တကောလုံးပူဆက်ပူလောင်ဖြစ်သွားတယ်။ဝေါ်ရင်ထန်တာတဲ့အင်ဂျီနီဝင်မိန်းကလေးတွေကတော့တိုက်ပွဲအချိန်မီကိုအသေးချဆောင်ကြည့်။ချော့ချူအော့ဖရှော့ဂျင်းနဲ့ရိုးရိုးကလည်းအစင်တင်စောင့်နေကြတယ်သူတို့ကတော့သူတို့ရဲ့ဆရာမကြီးရှုံများရှုံသွားရင်းဆိုရင်တော့
我要带开家务嘞，阿爹在哪家嘞？对吗？满对奥黑不要每一卡讲问嘞，每一卡空上来的，阿爹脑中每一卡听，奥蛋出来嘞，拉米，你上哪上嘞？每一卡搞罗，你连苗子不要，你连马车都是，都在山路赶来的，每一卡搞罗，人那旁边有人转，车上人那带把嘞，带过地就给我变成嘞。每一卡也亲那只，阿刚看了要人嘞，阿得出多嘛地产嘞。以前我去问他们每个里呀，他的计算那边来带的，都搞罗边来边边铲铲再开你家来看嘛。每一卡搞罗，只要带过地大么个，这边带过地那里的旋旋带的。每个里呀罗，每一卡也不看过几个怎样详细的了，每一卡搞嘞每个里有怎样详细吧。但过冬过身边比较，这盘那这盘，哪一次没包肉吧？给你设备战胜的呢？老的成长了，变队长没？是我们进那步，而且队长也成长的，这样那样，也变得带开长没？搞没呢？阿拉所以俺们来多没？每一卡搞了，分上进的小鲜肉股一起变来的，分上进的小鲜肉搞了，每一卡我就跟他分呗，而那。都罗话，阿爹过婚来在，晚上请阿姑这边出来了，最后呢，最后如果表来的，最后面来了，忙出来干嘛？最后个家务的车围上来的，你也查个罗，别出来玩的。阿偏偏我查的门口里啊，你也查过，你上土匪子的，你也查出来干嘛？我是把个上上昂昂的，谁怎么多少变来没？阿你让我查的。门口里的网友全部要变来着，都是个谁什么多少吧？阿皮话，以前我查的门口里啊，来的有直接把奥手边安个真真正正的，网友把来把多把了嘞。今年个罗，年长正业，早出成熟白马尾，今年个刘小宝奶奶，奶奶来都是老茶杯的，奶奶啊，老出成熟家了，这边都有得出成的一桌，都有一来嘛。阿嫂，我老是绕着路里么地走吧。今早里阿罗，二人找宝妈，决定赶赶上古罗来来山里玩的。对面伢子面子撇在一边，奶奶家里阿家，二人找阿罗今早里么上班。二人找阿少的声音，冒昧的一句，问不要姐姐嘛来姐妹。那时候多阿罗，古只苦人哪苦不要，年长长辈变身来，多阿罗。门那邻里也进嘛，张占宝上么这边呢？大门没上，比如变身哪个牌？而你上阿姑也是走嘛，是个上高楼一看就牌，而你一看嘛铺都要呢。是不是老马长比如这送只裤水女女仔？一看耶，另外白马有一草毛的，没有得没掉穿的牌的，都嘛高楼铺个水女女一早一上有新闻上还没追话哦，都嘛变把哦。你摸你吧，阿里罗，阿皮话，以前我身查的门口里呀，全话人的后边，爱看嘛是有混老板的，阿婆东要对话，根本个人查不着，就得被查的。刚上有讲话皮话的，阿皮话，以前我查的门口里呀，刚进来的，阿看到我查你的，又悄悄阿没有得米阿罗，只要那拍，真的也对不着，没得没啥米包，那婆没啥不要讲话皮来的。刚上有芝麻来搞了吧？别玩了，门口里也搞你来的。今天拍片的也没有得米阿罗，没得茶也不要呢。多阿罗，今天唱片的也都瑞特，阿些内的录片的。都嘛个少多少来嘛嘞？阿婆伊东要听的是为哪少的？阿卡马罗，阿皮阿我查的门口里呀，阿些侬话些真的来搞耶？刚上路听他的婆子，我先找回来的，先找。怎么地震那的故事嘞？旁边地震那来讲啥嘞？今年嘛，这边车票提水不要，人那盘龙从地地边的也盘子掉水嘞，而且盘子有兄弟呢，那不要而且盘也也有手嘞，也记得呢，兄弟呢，谁的那来讲啥生长生长嘞？都生长了么宝宝？不要都考验不要呢，走地嘛的呀，你帮多多加呗，不要没说你帮东升老师呗。姑娘叫嘞，阿婆又没追不跑。怎么我亲姑娘那么靠谱呢？哎，那么靠谱呢，老婆那看不惯嘞。
Now, so it's a mamma pure owner. Since I'm down my lady. So the dinner don't know about comes out. Now go long on the corova. Shimper sakama call me on the tita. Call me a cat at the mouse on Sone. Mankly to Tony told that to be your pure neighbor. Mankly are all, so so as a cow is separate. Every poor ya. Show like an army like done a tita tejari. Don't shim a thews or to don't yen away. Since I'm around the Nashay and it's a pure congo dory. But do Miss Wara Mimi or Yanel or Luzare, Shon Tan, Kayaraga, a shayats and mommy. Do gong on be on my point to point your lady. Gong sign your emu the meal. Joe, send a loom yabo. The locker and my delons to be she emu the meal and my dribble bow. Let that emu the meal or she to buy. Let the pep yet. No pep yet lay she buy. Now bow to yam yap similar. Beyond not bow our money. A paw you lose my journey any at the cup of tea lobby. Since only a two, a tapo near Gale, she near a comma, a layapo got a town to tell her laddie. Do you know the meal comes on by my drinking honey? Dinna dem our drinking. A joke on comes on, dear, a behold to die, damn him yare. To my very pie, your thin melo tinny. Do I send out the tatty laddie? Since I would job your pure thing of your thing to change our laddie. Ain't no job bundling my son of your wife. Don't command, dear, ba. Gongs on your race of she. Lend a permission upon ya, who to yam yaps and name lamadi. Bet the only. A yogan comes on poesy and a megaro. Tea would keep your body. Long carry and then they say, and it don't say loud doa. Hansan kind of. Jim one phone yan yama, may ya car, Jim home yap to melamadi. Do your dog don't name sub your pupil about me. Gongs on ye sub your success in la di lo sharabo. Gong me leap your ma. Dua, then I know your dog goodbye. Arima, you name me? A poor one, Taikati. Every type of my poor nine worry. Do you lend a pep your dory? Do you not let your seed worry look the yabby? Everything I saw be your two garro, dialogue are in my long up jug with Doraba. A good thing, Tibet so borrow. Do penny any jambola, limited. Gowns out, G. Drita, do pin a marry. And it don't say loud Jabby Mazuro, a sense of God long up jammy yabba. Do well or come on away. Call me. Do, Shinole, the detaza. Then you're at the Malaga to Mulapu. Drizz out the yabo. Emita young arts in a sick with my neck up yard at me. Jew with the elderly. Gowns are in a very point pollution you rips alone. Make a lame and other tell show me dory. Do my girl let us say we am your lady. Gowns are it though you're a young or canataba. Zaba may gowns are on Nikiba. Do you mean a girl of pupa pure babby? A poor don't your girl to send the loads in a low, unio be your total body. Zaban may garrot send each kitty. Zaban may, Lucia from Waro, Zaban guy at dine counts up your body. Do my girl. A pure young eighty would tie a minkleo, namlena alo, a teeny tea lady. Minklea do you while Peter be your, let go pay like the comma. Do it in any hour do your raw, a tea day, a old tailor night. Gongs are you, Daya Yaniago? Zaba may lose your fan beyond a bye. Make a little county bye. Do mamma nap you pony. Do my subway arms you tie your lady. Do my girl lose your fan, she will shall load my bye. Do our cup your boy later lady. Lose your fan come and pay my lap bye. Gongs are you? It's my tibiazi. If you are easy with time, make a little, no, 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 make a little where she body. Zaba may lose your fan. Do my at the booty body. Zabam Melusha Fangaro, a pure angel with time, make a leo, Nayambo mammy tie say pure, Daya goes to see that body. Daya myaibala. Make a leer yabama, dashant I, Dayala. Daya myaswa do ya body. Sabisha, Daya rips a body. Zabam mayara myamazo lady. Gowns on yet Daya, new many bala. A same yashin at the lalum so namo. That's out. As I go again, pay sharp the army. Zuma could not be busy. Mankley are county lady. Lucian Fangaro, who come as a dole of pure by. I know, Joe, every is a dole in a diario, two sign lady. A say to you, Subioma, two lights in your body. Tane to Magaro, a say to you, pay sharp nagging. Mankley a daughter, and not in the dadari. Ari Maro, a say to you, Tadora, jump your body. Mankley are all. Zabame, Lucia Fang of Bion Bai. A cool of Gunia, Jesu de Mai. Then it's a maro of way, I'm your daughter, light anima.
是有主题要高上的要被美路子嘛沙滩玩的。咱把美路上方也没哪里要顺乱到的。都也来玩到玩的。是人提的真有肉六万他吧好给我高上的。但你怎么是有没下去的没把高上的把你没怎么的。姑娘怎么上不了给侬啊啊不懂要顺利你长要帮你顺利你啊你。路上方长安安撇到玩的。都把这真的我的变表的。咋咋了门口里要一直是表的。什么标准来下吧的他们怎么把他怎么定了的等你找一个都也是刚不送给我刘小芬啊好给吧怎么表吧没姑娘不会动要这次为嘛拉不要孙女吧的都也是刚不送给门口里有点了的。高尚一啊别妈要你也送一天哦抓给吧。早晚等咱也不要啊就刚不会高尚。这武器啊无上路啊看天文了吧的。谁真的来不会高尚身上呢咋刚会高尚古堡站路里真是问了咋的。这武器啊咯啊龙把那的路掉吧呗。高尚一啊周周伯嘛当地要问你没踪影是说为两块来找高尚却没路程嘛的。门口里还是。啊不会离回来嘛虽然你啊高尚你啊高尚说这么低。怎么是我们找宝物咱们哭了几马的人都人生要买一层牛马走的。只要你这样阿姑也没。阿拉讲是怎么我们刚才没路怎么没车马阿拉讲怎么刚刚有马的。这武器是来吧的。就要是在我刚才哭了地差别也转弯大吧的。每个人表面刚才来的给他一下吧。也不过都要搞了弟弟问他来的。每个人唱的车很的。滚过滚一两个拉塞的路子啊给他说话多少吧。对如怎么如闹腾那边闹事都靠背着我们。啊然后我刚上去就不如牺牲他了。不如明牺牲咱们的。现在我说今天啊都留下吧的。对如老师就对我们追来嘛。刚上去啊都多了一天的呀呗。对如呀当了高人嘛干了不对真心的也留了。怎么如不会离不会也他那就给我们地毛不能。那不要怎么不会离为熟悉他来说了。地上那么拉包你不能好不能。但我跟妈妈妈妈没事地不会。而我就生生生生一阵被谁阵的。这边没路上风没可能是跟我吵看来的。好吧嘞。怎么说地上那么拉包你不能好吧。怎么说的地是吧。啊不会离为熟帮他的赶紧说不要别拉的苗有些人问我身上要吧。这武器要对那么差你的破口来进来的。走到一块地吗可能让人家一张手留人家一张手会不会把这路可能要进来的。是张会比较晚的。好吧的。可能让人家留人家一张手会不会可能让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 人家一张手啊姑娘长没说的那种理由我也老到这个数字靠上来买买。啊咯咱们没路上风这哈哈日。谁都啊做那个那边谁要路啊马上要回答有靠上没说怎么说老你别搞那边。谁要回答要的说怎么说老你有没有的就看不会啊老不一下是有吗姑婆这么这么的别多的。可不要多的是干啥说就这么样可不要说东配呢啊以前就就为了表达嘛不过。可苗老婆的不出来陪路骗你一遍。门口里也多钱表达是刚有家文表达很长来的。给多家吧。这样的家是跟来路表达路来不为啊让我先来的。这路表达路线都很长来没你来穿了嘛不过。但是新路阿龙王大侠的天就给我表达我们。旁边来告诉你。怎么身上插着压着你。那我早上今天要吗怎么如果陪我这一段不过这样上来了没身上面貌就多吧。高尚表也不过不多嘞。每个人表面表来的。啊可能第一个咋吧第一不过也当别人家。怎么如阿龙在身边的时候就真表差不多人。都要当别人家来身边买。啊都要别人家来身边买。谁超嘞谁都给开的咋吧。身上最无情的古堡真如高柔啊阿登高咋嘞。二的真有都是阿龙扎地扎钱撇白，都是阿哥正面查的，刚上门口里有单本伢招牌的，
စိတ်ထားမစိုးလောက်ဘူးလို့တင့်ယောက်ကလွယ်လို့တခြားဘာမှမသိပါဘူးအခုမင်းကလေးကနောက်ထပ်အစ်စင်မြင့်တဲ့ပုံကိုတရားကိုခေါ်ဆောင်လာမယ်ဆိုတဲ့အခါမှာတော့တယောက်မျက်နှာတယောက်ကြည့်မိကြတယ်အဲဒီမှာအဆောင်တယောက်ကတော့မောဟိုက်ပင်ပန်းစွာနဲ့ပြေးလာတယ်ကောင်းဆောင်ရေခမကောင်းဆောင်ရေခမကျမရှိတယ်ဘာလို့များရေးကြည့်လာလဲပြောပါကောင်းဆုံးတဲ့လူကဒီတောင်မတက်လာပါတယ်မင်းကလေးနည်းနည်းအံ့ဩသွားတယ်ကောင်းဆုံးဟုတ်လားဟုတ်ပါတယ်ကောင်းဆုံးအနှက်ပါအဲ့ဒါဆိုရင်ဂွင်းကိုဂွင်းအလံကိုတည်ဆောင်လာလို့ပေါ့ဟုတ်ပါတယ်ကောင်းဆောင်ရေသူတို့လူရင်းကဘယ်လောက်ရှိလဲပထမတစ်ခါလို့တော့တယောက်တည်းအတင့်ရရဲ့လာရင်မှတော့မဟုတ်ဘူးလူရင်းက20လောက်ရှိပါတယ်ကောင်းဆောင်ရေကဲမင်းတောင်ဝင်းရှိတဲ့နေအောင်မင်းသွားဆောင်တော့အဲ့ဒီအဆောင်ကဦးညွတ်ထွက်သွားပါတယ်မင်းကလေးအတန်စာစဉ်းစားတယ်ဒီလူတွေကနောက်ထပ်ရောက်လာတာကိုကြည့်မယ်ဆိုရင်စိတ်မကြေပွဲလာနှွေးတာပဲဖြစ်ရမယ်သူတို့ကကျမတို့မတွေ့တွေ့အောင်လိုက်ရှာကြလိမ့်မယ်အဖို့၃ယောက်ကတော့ပြိုင်တူကောင်းကြီးလိုက်ကြတယ်ဟုတ်တယ်ဟုတ်ပါတယ်ကောင်းဆောင်ရေသူတို့ကြောက်တော့မတွေ့တွေ့အောင်လာရှာကြလိမ့်မယ်မင်းကလေးကကဲကျမတောင်းဝန်ပေးမယ်နားထောင်ကြအဖို့၃ယောက်ကတော့မမေတို့တောင်းဝဲကြရအောင်အသီးသီးပြေးလွှာထွက်သွားကြပါတယ်ကြာပန်းမဲ့လူရှောင်းဖားပြောတယ်ကျမစံတစ်ခုပေးချင်တယ်မင်းကလေးကပြုံးလိုက်တယ်ဘာများအကြံပေးချင်လို့လဲအခုခေါင်းစွန်းနှစ်ကစိတ်မကြေပွဲနှွေးဖို့ထက်လာရမလားတမသူတို့တွေကကျမတို့ကိုဟိုတခါတော့လို့အဆုဝေးချင်းနဲ့ရှာမတွေ့နိုင်အောင်ဟိုတခါတော့အစီဝေးကျင်းပါနေအချိန်မလားကျမတို့ကိုအဆုအဝေးချင်းနဲ့တွေ့နိုင်အခုကြတော့ကျမတို့သူတို့တွေလူစုခွဲပြီးရှာမယ်။ကျမတို့ကလည်းအခုလိုအင်အားအကွဲကွဲအပြပြမခွဲဘဲနဲ့တစုတဝေးကြီးနေလာပြီးတော့အဲ့ဒီလူစုကိုအင်အားနဲ့ထိုးပေါက်မယ်ဆိုရင်မခက်ဘူး။ဒီနေရာစွန့်ပြီးတော့တနည်းရရမှအခြေချမယ်။ကျမတို့ကအင်အားတိုးတက်လာနိုင်ပါတယ်။ကျမတို့လေးယောက်မဟာမိတ်အဖွဲ့ဟာလည်းအောင်မြင်လာမှသိကြပါတယ်။သူတို့တွေကိုရှောင်ဖို့မလိုဘူး။သူတို့ကအယောက်20လောက်ပဲလာကြမယ်။ဒါကြောင့်မလို့သူတို့ကိုရှောင်ဖို့မလိုဘူး။နောက်ပြီးတော့ဘာများလဲကောင်းဆောင်ရေကျမဒီနေရာနေဘဲကိုမှထွက်သွားဖို့အစီအစဉ်မရှိဘူးထွက်သွားလို့မရတဲ့အခက်အခဲတခုရှိတယ်။ဇာပန်းမယ်လူရှောင်းဖန်ပြုံးလိုက်တယ်ကျမသိပါတယ်ကောင်းဆောင်ရေကောင်းဆောင်ရေလူတယောက်ကိုစောင့်နေမလားဟုတ်တယ်သူဒီကိုရောက်လာရမယ်သူဒီရောက်လာပြီးတွေ့ရင်တွေ့မတွေ့ရင်တို့ကျမမတွေ့တော့ဒါကြောင့်ကျမဒီနေရာနေမခွာနိုင်ဘူးလူရှောင်းဖန်ပြုံးလိုက်တယ်ဒါနဲ့သူရောက်လာမှသိချပါတယ်ကောင်းဆောင်ရေသေးစားပါれ။သေချာတယ်ဆိုရင်တော့စောင့်ပါမယ်။ကျမကောင်းဆောင်ရဲ့အမိန်ကိုနားခံပါမယ်။သူမကတော့ထွက်သွားတော့မလို့ဟန်ပြန်လိုက်တယ်။မင်းကလေးကကြာပတ်မဲ့လူရှောင်းဖန်ကိုဘာမှအမိန်မပေးရသေးပါဘူး။နေပါဦး။ရှင်တို့အင်အားဘယ်လောက်ရှိလဲ။အဲ့တော့ကျမသိချင်တယ်။လူရှောင်းဖန်ကတော့သူမရဲ့ရှင်ဘက်ကပုတ်ပြလိုက်တယ်။ကောင်းဆောင်ရအတုံးပြုတ်မလို့မရလား။မဟုတ်ပါဘူး။ရှင်အတွက်ပါ။ရှင်အနေနဲ့အထောက်ကူအင်အားလိုအပ်လိမ့်မယ်။ဆိုရင်မနဲ့ကောင်းဆောင်ရေကျမမမိစေမိခိုးရှိအချိန်နေမှန်မှုဆိုရင်အဲ့ဒီဆေးကိုအသုံးပြုလိုက်လို့ရှိရင်အ ਨੇ စောတော့အသက်ချမ်းသာရတယ်သူကပြောပြရနဲ့လေထဲကိုနှစ်ဆင့်ခုံလို့တကားဝါကအပြင်ကိုခုံထွက်သွားပါတယ်လေထဲမှာတော့ဂျွန်းသုံးခါပြစ်တယ်ဝေါ်ရတစ်ခုပေါ်ကိုကျသွားပါတယ်ကျမရန်သူတွေကိုသွားဆောင်မယ်ကောင်းဆောင်တတိထားပါမင်းကလေးကတတိပေးလိုက်တယ်ဝေါ်ရနားမှာတော့အသိရနေရမင်းကလေးတွေကဝေါ်ရကိုထမ်းပြီးတော့ထွက်သွားကြတယ်အဆောင်ထရမင်းကလေးတယောက်ပဲကြံခဲ့ပါတယ်အဲ့တော့မင်းကလေးကရှင်ဘတ်တန်ရကိုပတ်တီတင်းစစွာစီးလိုက်တဲ့အခါမှာတော့လူကောင်းပကတိပြန်ဖြစ်သွားတယ်အစိုက်တေကိုတန်ရထရနှုတ်ပြီးမဟုတ်ပါလားသူမအရှိဆောင်အရှိကိုထွက်လာခဲ့ပါတယ်အဆောင်ရှိမှသူ့ရဲ့ဘတ်တော်သား20ရက်နေမင်းကလေးကလူ20ကိုကြည့်ပြီးတော့ကဲမင်းတို့ထရ10ယောက်ကအဆောင်ထဲမှာနေခဲ့ကြအဆောင်ဆောင်းလျှောက်ပါဇန်နဲ့10ယောက်ကတော့အရှိဘက်ကိုသွားပါအရှိဘက်တောင်ဘက်လမ်းကတက်လာရရင်သူဆောက်ပါသူရဲ့ဘတ်တော်သား20ကတော့သူ့ကိုဥညုကာရဝပြုပြီးတော့ပြေးထွက်သွားကြတယ်သူကတော့ကြောက်ရွံ့သက်ဖွယ်ရှက်နေပါတယ်မျက်နှာစိမ်းဝန်းပလွေဝူလျက်နဲ့မျက်နှာညှိုးလိမ်ကွေးတော့ကိုသူကြည့်နေတယ်သူတို့ကလည်းမျက်နှာသေးသေးလေးနဲ့ငြိမ်သက်စွာရှက်နေကြတယ်မိန်းကလေးကတော့သူတို့ရဲ့သစ္စာရှိမှုကိုယုံပါတယ်ကဲမျက်နှာစိမ်းနဲ့မျက်နှာညှိုးကျမနဲ့လိုက်ခဲ့ပါကျမတို့အနောက်ဘက်တောင်တန်းလမ်းကနေသွားဆောင်မယ်။မျက်နှာစိမ်းဟူလျက်နဲ့မျက်နှာညိုလိန်ကွေးတို့ကတော့ဥညုကာရဝပြုလို့မိန်းကလေးနောက်ကလိုက်သွားကြတယ်။အဲ့ဒီတောင်ကုန်းကိုဝင်တဲ့အခါမှာတော့အနက်ရောင်ဝင်ပေါက်တဲ့အရေးကြီးရဲ့ဝင်ပေါက်ဖြစ်ပါတယ်။
to Tanare, Dogo, Dangbo Shoutane. See him in Nine when Bob Tennibari. A dogo near a camaro, a sound new shouta, the Tavari. The Magaro Maya Catione, Taika Gabi, Daya Yaroa, D Lanzan type and Gates and Pipari. The Mataya Tabime, the Mataya, but D. C. Taro. A name at the Tari. A year when about you to my son shall be by. To my counts on count, dear Bobby. Mankalia, a year to your when Bago, then the same when Balloonet, then the new when Balloonet to some shall by. Dimension to Ria, a year to your Lanka, Mowen La Babu. Shanturiaro, Nin down ye, in our adored dance on it, a sentence on pity, down but Lanka, two power your luck is I. Counts on the name, a naya goods at 80, with Santari Shantu Naya Garo. Down by the land and dying Peter Lai. I down the land down train, cook and gangwebo, down with you tazari to regaro, shared in the lagons on the sins on a, down gang upway, coupon send up your pie. The regaro, now like now barring a sound that die. Through a mingling new town like day, a tata tarima, sounds and it dance in the pie. But again, no, through she near Niao, then our gowns so naya, then no lara go to your pie. Coupon zangaro. To die to have them like thee. Gendry de lavi. Digon no diami. Nayo zero, toto, zau samlo. Gubonze and now like dearly, and then totari dario, sambiane, through counts on noga. To die will have them my. Malone. Shed in the leg gowns out, send down her dialite. Popsalone. Gowns are ye. Summa dia will not may be tie. A nayo ma cook and gago yami. Gowns are ye may go me bani. Gubonzan, but similar to the way. Do at the dunga la dashes are, do ye a pit? Do ye at the bonnet do, shit decay? A good do loting and low lumisha babu. Do ye a puberio, do kinds and a kindly shy? A good island hold on it a jet, a damn yard swung in a minkly jelly a mingle, not candy yabari. Do low one with zinabu. Not deep where I want a marby. Do I look did you shake your lady? Come here, Bob, your lady. Bobum, your bow. ตัวเราตัวยังน้องไล่เดียวมาได้บ่เล็บยาไล่ดิมาได้จานเนี่ยอุ้งสูเรตบ่บ่าวไปก้าวสูนั่งง่ายยาวก้าวเราตัวเราหน้าชาวไล่ตัวเราสาวจูนี่เนี่ยเนี่ยดาวอ่ะสาวเนี่ยดูร้านเนี่ยที่เล่นนี่เช็ดตัวไปเชื่อว่าก้าวสูนั่งก้าดีมาจ้าก้าวก้าวสาวจีเจ้าสกาวย้อนสูนุขนาดเราทัดลาบะสกาวจะลองโน้บอยไปยังบีบ่าวไปขนาดบ่าวไปจ้าก้าวไปก้าวสาวกูป้องจังก้าวเราทัดจีโร่หันจะไล่เด็กข้ามาเส้นจังหันตาไล่ดิทับไปด้วยวันเนี่ย ที่ก้าวในเชิงตัวเองเชิงตัวเองเนี่ยสกับพี่สามล้อกูป้องใจที่หลังจากนั้นตัวยังไม่นำมาไม่จีมันนั่นเดียวยังอยู่ในป่าเลยอะคุณเชิงตัวสามเดือนยามาตัวเองเนี่ยตัวกูพามาไม่เลี้ยวยาวอะจำยังจีเวคแค่นี้ยังเลยเนี่ยน้ากังสุนเลยรู้ว่าใช่ฮึฮึเจ้าตัวเชิงเชิงดาวจะจ่ายปกุรีบ่ะพามากูจะบอกเนี่ยกูลงลมชาราโรตัวโตยูสุรามิเจ้าพี่บ่ะเราปุ่มชิวานี่บ่ะ จะกันเลยเอเลวันมาได้ใช่ไหมเหรอวันมาได้บ่าวเลยก็ที่ไปบ่ายกูบอกจังอารมณ์เส้นจังยังจำยังโม่กี่โมงใส่บ่าวที่มากูบอกจังเขามีอาการสั่งจีเอเมอพิซซ่าน่ะนะการสั่งจีอาเอชิวมีอาการเดียวที่ไม่เอาไปทาร่าเส้นจังตัดที่ไปเลยบ่ายกูบอกจังอารมณ์เส้นนั่นเดลี่แต่เนี่ยเปล่าเลยเจ้าสกามเปล่าเลยเนี่ยการสั่งยังไม่โม่พิซซ่าน่าเลยนะเจ้าต้องกูอยากทาร่าเลยเก็บภาพจะมาเลยเปล่าวะ กูบอกจังแล้วจีไรดอกางส่วนนั้นสุดท้ายลูกตัวกูชูตีลิซ่าสวางคาร์วาบอยู่เลยเจ้าตัวกางส่วนจีก้าจ้ากางเพื่อยกางส่วนนี้ในจุยตัวลิลิซ่าในนั้นไม่ได้ปานในลูกมาทารุกกูบอกจังก้ารอกางส่วนนั้นสุดท้ายลูกก้าไม่มีอยู่ลิลิซ่าสั่งจีลิลิซ่าพี่คนนี้จะรู้จุยกามาเอี้ยนจีนั่นได้ไม่รู้กางส่วนไปตัวเลยตัวปานมาไล่ตีเลยเขมียาเปลี่ยนเปลี่ยนมาเจ้าก็ตีมาบ่ เนี่ยพ่อสุนัยรู้ว่าเจ้าดูกางสาวประตูเลี้ยงสุราที่สามรู้ว่าตัวเขมียาจะเช่นชุมนาพิเคเรสุราเลี้ยงว่าจ้ากางกางสาวกูบอกจังก้ากูไม่กูเช่นกูเพ่กูกางสาวเลี้ยงว่าประตูกูมาอุ้มยูเคเรลูดเองอากูรอดเช็คกันเลยจุ๊กคนรวยตัวนี้ตัวเมียไม่อยู่นาเขียร์บอกว่าชาวบ้านเขมียาเจ้าดูกางสาวยับยอเลยฉันได้ยังมีเพื่อนแท้ฉันได้กางเพื่อนยาร์ปุ่มยาเดลูบอย จากการเอาไปกางสาวจริงแต่ที่ลดตัวลงเพื่อปลายเมย์แล้วพี่อ๋อตัวสกาวกูรอทูมทูอเกะขัดจีไรเดย์ตัวยาสกาวสูชาราโกอเกะขมิยาคารอ
都塞表嘞。这个路子给啥嘛？可苗没包着嘞，可苗包嘛没老包不老扛上一马来的。古宝江没老样，那边偏多嘛嘞。都讲说，都他妈没个拿开的样来转，把我们家偏的也看嘛。阿古路苗桥边个是个老牛家来看嘛喽。都耶，扛上几组人没去路，都老我们进来着。哎，看嘛喽，新疆啊，古宝江，这里最快是干的，可苗那么长嘛嘞。都话走路最快不要再开嘛。可苗长得的长我路嘞。人家刚说的那路啊，新疆，可苗来新疆吧。可苗嘞，都得把装片那位，新疆妈在这边来的，过坡车嘛，过六百块一瓦水，就刚上一坡的爸妈，浑身破烂破破，赶紧离开坡离坡也，一直给上一位刚上的五三娘家来，刚上那是他的乱水，可苗路准是包的路了，表路来了干嘛呗？可苗现在那他表来补呗，古宝赞就是搞可苗，哪头嘛？都不要让南昌嘛呢，新疆哦嘞，新疆也是俺们送去嘛，古宝镇啊罗，那长沙都呢新疆阿里也差来的，新疆啊罗古宝镇都阿里也差来的，路让我们吃嘛不，都阿罗古宝镇再看俺们送人，本路刚过要么，龙王偏心差吧不，阿拉叫古宝镇个也来着，都不路嘛么少那边呢再看来呀，新疆来咋多罗，古宝镇的安装没进来的，没。嘿，古宝镇那吃吃也的，新疆面包嘛，乱生多嘛了嘞。古宝镇啊罗，新疆我谁没告诉俺呢？指标就指标嘞，这个快乐吧。新疆二是搞炸嘞，都送得到嘞，没麻烦，怎么样？麻烦。古宝镇啊罗，新疆把我们来了吧？告诉那些人把我来了的，就提给啥么包了不？就多少钱没了？人家告诉那那六多五元来的。啥玩意儿？这都刚上养马来的，可苗，第六表来的时候，多钱也多不行。都那个物业吃表来的干嘛咯？真是不要不要你家的，你那刚说查的，路人为也过皮皮来咋办？两皮皮来咋？古宝镇啊咯，都那个照片不要的，结束等是干部表来来的。不然怎么行？阿古不然怎么搞咯？想一想，这个都你来熬些。论事业、对事业、事业也看上去的，阿爸是困难些把的，做了成年真是不容易的。虽然高明，古阿爸拿钱找来赚，不然怎么阿龙就是这么些。